Hello မင်္ဂလာပါ Coding with Storm Channel မှာကြိုဆိုပါရစေကျွန်တော်ပြီးခဲ့တဲ့ JavaScript series လေးမှာကျွန်တော် subscribe လုပ်ပေးကြတဲ့လူတွေကိုလည်းအားလုံးကျေးဇူးတင်ပါတယ်เนาะကျွန်တော်အဲ့ JavaScript series လေးမှာ subscriber 60ကျော်လောက်ရလိုက်ပါတယ်အဲ့တော့ကျွန်တော်အခုလိုမျိုး video လေးတွေလုပ်တာပို့ပြီးတော့မှအားရှိပါတယ်အားလုံးကျေးဇူးတင်ပါတယ်ဟုတ်ပြီအဲ့ဒါဆိုရင်ဒီနေ့ကျွန်တော်အခုပြောချင်တဲ့အကြောင်းလေးကတော့ Git အကြောင်းပြောချင်တာပေါ့နော် Git အကြောင်းပြောချင်တာဆိုတော့ Git နဲ့ GitHub နဲ့ကိုရောမသွားနဲ့ပေါ့နော်ပြောရင်းနဲ့ပဲဆက်ပြီးမှနားထောင်သွားအောင်နော် Git ကိုတော်တော်များများအခုမှစပြီးတော့မှဒီ programming စပြီးလေ့လာတဲ့အကြောင်းသားတွေ first year second year မှာပဲရှိသေးတဲ့အကြောင်းသားတွေသူတို့တွေတော်တော်များများမသုံးတတ်ကြသေးဘူးဗျအခုအကြောင်းပြီးတော့မှလည်းမသုံးတဲ့လူတွေလည်းရှိတယ်နော်အဲ့တော့ကျွန်တော်အကြောင်းတော့ဆိုရင်ဘာပြဿနာတွေကြော်ရလဲဆိုတော့ပြောရရင်အကြောင်းမှာ project တွေရေးတယ်ဆိုလို့ရှိရင်တော့ project ကရေးနေရင် virus ကိုက်သွားလို့စက်ကWindows ပြန်တင်လိုက်လို့အရင်ရှိတဲ့ data တွေတခုမှမရတော့ဘူးcopy ကူးမထားလိုက်ရဘူး backup လုပ်မထားလိုက်ရဘူးပြန်စဉ်းစားကြည့်ရင်တိတ်တော့အဓိပ္ပာယ်မရှိသလိုပဲဗျာသိလားကျွန်တော်ပြောတာ coding ရေးနေတာလေဗျာကျွန်တော်ပြောတာ coding ရေးနေတဲ့ဟာကြီးကိုဒီစက်ကိုလာပြီးတော့မှအကြောင်းပြချက်အမျိုးမျိုးပြောပြီး virus ဝင်သွားလို့ဟိုဟာဖြစ်သွားလို့တရားဖြစ်သွားလို့လည်းဆိုတော့နည်းနည်းတဘာဝတော့မကြောက်ဘူးပေါ့နော်အဲ့တော့အဲ့လိုမျိုးလေးတွေမဖြစ်အောင်လို့ဘယ်လိုလုပ်မလဲနော်အဲ့လိုမျိုးလေးမဖြစ်အောင်ဘယ်လိုလုပ်မလဲဆိုတော့ကျွန်တော်ဒီ Git technology ကိုသုံးလို့ရတယ်ဒီ Git technology ကပါလေ Git technology ကိုဘယ်သူစခဲ့လဲဆိုတာတော့ကျွန်တော်အရှိမပြောတော့ဘူးသိချင်ရင် Google မှာတွားကြည့်လိုက်နော်အဲ့ဆိုဒီ Git အကြောင်းပဲကျွန်တော်ဆက်ပြီးမှပြောမယ် Git ကိုတော့နောက်ထပ်ဘယ်လိုပြောသေးလဲဆိုတော့သူ့ကို version control system လို့လည်းပြောတယ်version control system ဆိုတော့မြင်အောင်ပြောရရင်သူဘယ်လိုအလုပ်လုပ်လဲဆိုတာကိုချက်ကြည့်အောင်ဥပမာကျွန်တော်ပြောချင်တာဘာလို့ဆိုတော့အခုကျွန်တော်ဒီနေ့ည coding အကြောင်းအတွက်ကိုဒါမှမဟုတ်ကျွန်တော်အလုပ်အတွက်ကိုကျွန်တော် project တစ်ခုအတွက်ကိုကျွန်တော် coding ရေးနေတယ်ရေးနေတဲ့အခါမှာကျွန်တော်အလုပ်လုပ်လို့ပြီးသွားပြီအလုပ်လုပ်လို့ပြီးသွားပြီဆိုလို့ရှိရင်ဒီနေ့အတွက်အလုပ်တာပြီးသွားပြီဆိုရင်ကျွန်တော်ဘာလုပ်သင့်လဲဆိုတော့ကျွန်တော်ရဲ့ code ကိုတစ်ခါလေဒီ Git မှာသွားပြီးတော့မှ push လုပ်ထားတင်တယ်ဒါမှမဟုတ် commit လုပ်ထားတင်တယ် local အနေနဲ့သုံးမယ်ဆိုရင်နော်လူသူ့မှာလည်းတော့ဒါအခုလုံးလုံးဆယ်ဒီတိုင်း Git ကိုပဲအခုဒီကျွန်တော်ပြထားတဲ့ web page ကနေပြီးတော့မှ Git မရှိသေးတဲ့သူတွေက download ယူနိုင်တယ်เนาะ download လုပ်ပြီး install လုပ်လိုက်ပါအဲ့မှာ Git ရှိပြီလားမရှိသေးဘူးလားဘယ်လိုကြည့်မလဲ Git ရှိပြီလားမရှိသေးဘူးလားကြည့်ဖို့အတွက်ကကျွန်တော်အရင်ဆုံး terminal လေးကိုအရင်သွားလိုက်သွားပြီဆိုလို့ရှိရင် git minus version ဆိုပြီးရိုက်ကြည့်လိုက်ဒါဆိုရင်ဒါ Git version လေးတွေ့ရလိမ့်မယ် sorry ပါခုနဖုန်းဝင်လာလို့ဒီမှာအဲ့ဒါဆိုရင်အခုဒီတိုင်းမပေါ်ဘူးဆိုရင်ဒီတိုင်းမပေါ်ဘူးဆိုရင်ဘာလဲဆိုတော့ကျွန်တော်ဆက်ထဲမှာ Git မရှိသေးဘူးပေါ့များသောအားဖြင့် Linux သမားတွေနဲ့ကျွန်တော်သမားတွေကပါပြီးသားဖြစ်ဖို့များတယ်ပါပြီးသားဖြစ်ဖို့များဆိုတော့သူ version အလိုက်ကိုတော့ပြန်ကြည့်ပေါ့ကျွန်တော်ဆိုရင် Linux မသမားတွေဆိုလို့ရှိရင်လည်းဘာလဲဆိုတော့ homebrew ကနေပြီးကိုယ့်ရဲ့ဒီ Git ကိုသွားပြီးတော့မှ upgrade လုပ်လိုက်ပေါ့နော် brew upgrade ဆိုပြီးတော့မှ brew upgrade လုပ်လိုက်ရင်ရတယ်ကျွန်တော်ဆို homebrew ကနေပြီးတော့မှထည့်ထားတာနော်ဒီ Linux သမားတွေလည်းအဲ့ဒီတိုင်းပဲ Linux သမားတွေလည်းဘာမှလုပ်ဆံမလို့ adb install git ဆိုပြီးမှနှိပ်လိုက်အောင်မယ်နော်ဒီ ubuntu တို့ဘာလို့ဟိုဆိုရင် OS ဆိုရင် yan install git ဆိုပြီးတော့မှနှိပ်ရမယ် Windows သမားကကြတော့လွယ်တယ် Windows သမားကဒီမှာ download ဆွဲလိုက် download ဆွဲပြီးသွားရင်တစ်ခါလဲ install လုပ်လိုက်ရမယ်ဟုတ်ပြီအဲ့ဆိုရင်တစ်ချက်ကြည့်အောင်ကျွန်တော်သမားများအတွက်ကဘယ်လိုလုပ်မလဲဒီမှာ download ဆိုနှိပ်လိုက်ကျွန်တော်ခုနပြောသလိုပဲဗာလဲဆို homebrew ကနေပဲ brew ကနေပဲ install လုပ် brew install git ဆိုရင်ပြီးသွားပြီเนาะဒါမှတ်သမားများအတွက်ပေါ့ဒီ Windows သမားတွေအတွက်ကြာတော့ git blast ဆိုပြီးတော့မှတက်လေးတော့ installer အဲ့ဟို blast ပိုင်းလေးပါလာလို့ဆိုတော့ Windows ရဲ့သူ့ရဲ့ဒီ shell command ကတော့မတူဘူးဗျကျွန်တော် unique ရဲ့unique terminal မဟုတ်ဘူးဗျကျွန်တော်ဒီ Mac တို့ဘာလို့ Mac ရဲ့ Linux ဆိုပါတော့ကျွန်တော်ပြောရရင်ဒီ terminal ကကို terminal ကသူ့ရဲ့ဟာဒီ unit blast တွေပေါ့ unit shell command တွေအကုန်ရိုက်လို့ရတယ်ပေါ့ပြောချင်တာအဲ့ဒါလေးပေါ့ Windows သမားတွေအတွက်ကဒီကောင်သူ့ရဲ့ဒီပါတဲ့ဒီ default ဟာမှာလဲ default ဒီ command မှာလဲအသုံးပြုလို့ရတယ်ပေါ့ဒါပေမဲ့ git blast နဲ့ပဲသုံးတာပို့ပြီးမှအဆင်ပြေပါတယ်အသုံးပြုရတာเนาะဟိုဟာနဲ့သုံးတယ်ဆိုရင်တော့တိတ်ပြီးမလို့ပါဘူးကျွန်တော် Visual Studio ကုန်နဲ့သုံးတယ်ဆိုရင်တော့သူ့မှာပါတဲ့ terminal မှာပဲသွားပြီးသုံးလို့လည်းရတယ်အဲ့သူ့မှာပါတဲ့ default terminal ဆိုရင်တချို့လူတွေဆိုရင်မလုပ်ထားကြလဲဆိုတော့ git blast ကိုပြောင်းထားတယ် default terminal ကိုမသုံးဘဲနဲ့เนาะအဲ့ဒါမှဘာဖြစ်လို့လဲဆိုတော့ဒီ Linux Unix ရဲ့ command လေးတွေရိုက်လို့ရအောင်လို့ပေါ့ကဲအဲ့ဒါဆိုရင်ကျွန်တော် folder လေးတစ်ခုအရင်စောင့်ပြီးတော့မှ Git ကိုပြန်သုံးကြည့်အောင်အဲ့ဆိုကျွန်တော် folder လေးတစ်ခုအရင်စောင့်လိုက်မယ်
ပြီးရင် i4 လာလဲကျွန်တော်i4 လာလဲကျွန်တော်သွားလိုက်မယ် i4 လာကိုကျွန်တော်ဗာလုပ်လိုက်မလဲဆိုတော့ Visual Studio Code နဲ့ဖွင့်လိုက်မယ်နော်အခုဒီမှာဒီ folder ထဲမှာဘာမှမရှိသေးဘူးအခုဒီထဲမှာဆိုရင်ဘာ file မှမရှိသေးဘူးဘာ file မှမရှိသေးဘူးဆိုတော့အခုဒီမှာလာပြီးတော့မှကြည့်အောင်ဒီထဲမှာဘာ repo ရှိလဲဘာ repo မှမရှိသေးဘူးကျွန်တော်နောက်ထပ် video တစ်ခုထဲကြာရင်လေဘာလုပ်မလဲဆိုတော့အခုဒီ video ထဲမှာက command line နဲ့သုံးတဲ့နည်းကိုပြမယ်နောက် video တစ်ခုမှာကျွန်တော်ဘာနဲ့သုံးတာပြမလဲဆိုတော့ဒီကျွန်တော်တို့ဒီ Visual Studio Code ကနေပြီးတော့မှ command မရိုက်ဘဲနဲ့အလွယ်တကူသုံးလို့ရအောင်ပြပေးမယ်เนาะအခု basic ကလေးရအောင်လို့အရင်ဆုံး command line လေးကနေအရင်သွားကြည့်အောင်အဲ့မှာကျွန်တော်တို့ဒီ third party vendor တွေပေါ့ပြောချင်တာဘာလို့ဆိုတော့ဒီ kit မှာမဟုတ်ဘူးဗျသိလားကျွန်တော်ဒီ composer သုံးတယ်ဆိုရင်လည်း composer လည်း third party injection third party dependency injection လုပ်ဖို့အတွက်သုံးတာ composer ကဘယ်မှာသုံးတာ PHP အတွက်သုံးတာကျွန်တော်တို့ဒီ JavaScript ဘက်မှာဆိုရင်ဘာသုံးလဲ Ambient သုံးတယ် Ambient ကိုသုံး composer ကိုသုံး git ကိုသုံးသူ့မှာဘာ state အရင်ဆုံးရှိလုံးဆိုတော့ init state ရှိတယ်နော်ဒီပြောချင်တာကဘာလဲဆိုတော့ဒီထဲမှာ git ကိုသုံးမယ်ဆိုရင်အရင်ဆုံး git ကို git init ဆိုပြီးလာလုပ်ပြရအဲ့ဒီအတိုင်းပဲ composer ကိုသုံးရင်လည်း composer init ဆိုပြီးလုပ်ပြရတယ်နော်ဟိုဟာသုံးတယ်ဆိုရင်လည်းဒီ package တွေnode JavaScript နဲ့ပတ်သက်တဲ့ဟာသုံးမယ်ဆိုရင်လည်း ambient init ဆိုပြီးလုပ်ပြရတယ်နော်အဲ့ဒါဆိုရင်ကျွန်တော်အခုလောလောဆယ်ဒီထဲမှာ git စပြီးသုံးမယ်ဆိုတော့ git ကိုလာပြီးတော့မှ init အရင်လုပ်ပြရမယ် git git init init နော်ဒါကျွန်တော်အခုအရင် local တွေကဟာကိုအရင်ရှင်းပြမှာ local လည်းအရင်ရှင်းပြီးသွားပြီဆိုမှကျွန်တော်ဘာလုပ်မလဲဆိုတော့ git ကျွန်တော်ဒီ local အသုံးပြုထားတဲ့ git ကိုသွားပြီးတော့မှကျွန်တော် server တစ်ခုခုပေါ်မှာသွားပြီး push မယ်အဲ့ server တွေကဘာတွေဖြစ်မလဲအဲ့ server တွေကဒီ GitHub တို့ပြောရလို့ရှိရင် Bitbucket တို့အဲ့လိုမျိုးတွေပေါ့ဒါတွေကပြောရင်ဒီ git ကိုပေးထားတဲ့ service ပေးတဲ့website တွေပေါ့နော်အဲ့မှာသွားပြီးကျွန်တော်အဲ့သူတို့ရဲ့ server ထဲမှာသွားပြီးကျွန်တော်တို့ရဲ့ code တွေကိုသွားပြီးမှသိမ်းတယ်အခုလောဆယ်အဲ့ထဲကိုမသွားခင်မှာအရင်ဆုံးပါလဲဆိုတော့ကိုယ့်ရဲ့ set ထဲမှာကို locally git ကိုဘယ်လိုအသုံးပြုလို့ရလဲအဲ့ဒါလေးတစ်ချက်ကြည့်အောင်เนาะအဲ့ဆိုဒီမှာအခု git init အရင်လုပ်မယ် git init လုပ်လိုက်တဲ့ဆိုရင်ဒီမှာ init လုပ်လို့ပြီးသွားပြီ init ပြီးသွားတယ်ဒီမှာတော့ဘာဖြစ်သွားလဲဆိုတော့ဒီမှာဆိုလာကြည့်လိုက် repository ကသူ့အနေနဲ့ဒီမှာ landing git ဆိုပြီးတော့မှဒီ folder name နဲ့ပဲယူထားတယ်သူ့မှာ git မှာဘာရှိလဲဆိုတော့ master branch ဆိုပြီးရှိတယ်သူ့မှာ git ကတော့ဘယ်လိုအလုပ်လုပ်တုံးဆိုတော့ branch တွေနဲ့ခွဲပြီးအလုပ်လုပ်တယ်ပြောရရင်ဒီပေါ်မှာကျွန်တော်တို့ဥပမာကျောင်း project မှာဆိုလို့ရှိရင်ကျွန်တော်ထားပါတော့ကျွန်တော်တကယ်ချင်းတယောက်က coding ရေးနေတယ်သူ project အတွက်ကိုရေးနေတယ်အဲ့မှာသူ project ထဲမှာသူလိုတဲ့ code ကိုကျွန်တော်လာပြီးကူရေးခိုင်းတယ်ဆိုရင်ကျွန်တော်တို့နှစ်ယောက်ကဘယ်လိုရေးကြမလဲတယောက်တစ်ပိုင်းရေးပြီးပါ copy paste တွေချကြပါအဲ့ဒါဆိုရင်တော့နည်းနည်းလေးလွဲနေပြီเนาะအဲ့ဒါဆိုရင်တော့နည်းနည်းလေး outdated ဖြစ်နေပြီပြောချင်တာเนาะအဲ့တော့ဒီဟာမှာဆိုရင်ဘာလဲဆိုတော့ကျွန်တော် collaboration တွေလုပ်လို့ရတယ်ဥပမာမင်းပိုင်းနဲ့မင်းရေးငါပိုင်းနဲ့ငါရေးမယ်ပြောချင်တာဘာလို့ဆိုတော့ तू ကထားပါတော့ तू ကအခုလောလောဆယ်မှာ product အတွက်ကို तू ရေးနေတယ်ဆိုရင်သူ့ရဲ့ product branch မှာ तू တသက်လို့ဒီဘက်ကကျွန်တော်တို့က order အတွက်ကိုလုပ်နေတယ်ဆိုရင် order branch မှာတသက်လို့ကို့အပိုင်းလေးနဲ့ကိုကလည်းကိုလုပ်လို့ရတယ်เนาะအဲ့ဒါတွေကနောက်ပိုင်းမှာပါသွားလိမ့်မယ် video ထဲမှာဒီ CD ထဲမှာအရင်ဆုံး basic ကလေးကိုအရင်စကြည့်အောင်init လုပ်ပြီးသွားပြီဆိုတော့ကျွန်တော်တို့အရင်ဆုံးဘာလုပ်မလဲဆိုတော့ file လေးတစ် file ရင်လုပ်ကြည့်အောင်เนาะ file လေးတစ် file ရင်လုပ်ကြည့်အောင်ဆိုတော့ဒီကောင်ကို index.html မှာပဲပြလိုက်ပါမယ်เนาะအဲ့ဒီထဲမှာကျွန်တော်အခုဘာလုပ်မလဲဆိုတော့h1 welcome to coding with Thomas channel ဟုတ်ပြီနော်ကျွန်တော်အခုဒီဟာလေးကိုရေးပြီးသွားပြီပြောချင်တာ project တစ်ခုဒီမှာရေးလို့ပြီးသွားပြီဆိုတော့ကျွန်တော်တို့ဒီမှာအခု DT code ကိုကျွန်တော် git ထဲကိုတင်ထားခြင်းတယ်ဘာဖြစ်လို့ဆိုတော့ DT ရေးထားတဲ့အချိန်မှာကျွန်တော်ဘာပြဿနာမှမရှိဘူးဘာ error မှမရှိဘူး run တဲ့အချိန်မှာလည်းဘာမှပြဿနာမရှိဘူးဆိုရင် git မှာသွားပြီးတင်ထားလို့ရတယ်အဲ့ဒါဆိုရင်ကိုကြိုက်တဲ့အချိန် i state ကိုပြန်သွားနိုင်တယ်သူ့မှာဘာရှိလဲဆို state တွေရှိတယ်နော် i state တွေဆိုတာလည်းဘာလဲဆိုတော့ကိုအခုလောလောဆယ်မှာ comment လုပ်လိုက်မယ့်ဟာရှိတယ်ကျွန်တော်အခုလောလောဆယ်ဆိုရင်ဒီမှာလာပြီးတော့မှကြည့်ကြည့်အောင်ဒီမှာလာပြီးတော့မှကြည့်ကြည့်အောင်ဆိုတော့ဒီမှာတစ်ချက်ကြည့်လိုက်ဒီလိုပုံစံလေးနဲ့ VS Code မှာလာတွေ့ရင်ဒီမှာကြည့်လိုက်ရင်ဘာလဲဆိုတော့ index.html ဘာဖြစ်နေလဲဒီမှာ modify ဖြစ်နေတယ်တော့ပြောရ entrap ဖြစ်နေပြော entrap ဖြစ်နေဆိုတော့ဒီ file ကကျွန်တော် tracking ထဲမှာထည့်ကိုမထည့်ရသေးဘူးเนาะအဲ့တော့ဒီ file ကိုဘယ်လိုထည့်မလဲဒီ file ကိုကျွန်တော် git ထဲမှာရေးပြီးသွားပြီဆိုတော့ကျွန်တော်ဘယ်လိုထည့်မလဲ
ထဲဖို့တော့ကလည်းသူကဘာလဲဆိုတော့ဒီကနေလာပြီး plus sign နှိပ်လို့ရအောင်เนาะကျွန်တော်ပြောခဲ့တယ် Visual Studio Code နဲ့အသုံးပြုတဲ့ဟာကိုနောက်ထပ်ဗီဒီယိုတစ်ခုထဲမှာပြပေးမယ်ဒီဗီဒီယိုထဲမှာကလောလောဆယ် command line နဲ့ပဲအရင်သွားအဲ့ဆိုဒီမှာလည်းဘယ်လိုကြည့်လို့ရနိုင်မလဲကျွန်တော်တို့ဘာ file တွေပြောင်းလဲမှုရှိတယ်လဲဆိုတာအဲ့ command လေးက git status ဆိုပြီးရိုက်ကြည့်လိုက်အဲ့ဒါဆိုရင်ဒီမှာလာပြီးကြည့်လိုက်ဒီမှာဘာလဲဆိုတော့ unstructured file index.html ရှိတယ်เนาะအဲ့ဒါကိုဘာလုပ်ရမလဲကျွန်တော်တို့သူပြထားတယ် use git add လုပ်ပါမင်းရဲ့ file name ကို add လုပ်ပါပြီးရင်ဘာလဲဆိုတော့ဒီဟာကို comment လုပ်ပေးပါเนาะ comment လုပ်ပေးပါဆိုတော့ကျွန်တော်အရင်ဆုံးဘာလုပ်ရမလဲဒီ file ရဲ့ state ကိုလာပြီး add လုပ်ပေးရမယ်เนาะဒီ file ရဲ့ state ကိုလာပြီး add လုပ်ပေးရမယ်ဆိုတော့ဒီမှာလာပြီးတော့မှ git add အဲ့မှာ index.html ဆိုပြီးမှထည့်လို့လည်းရတယ်ဒါပေမဲ့ကျွန်တော်ကြောက်လဲအဲ့လို define ရင်းစီမထည့်တော့ဘူးလိုအပ်ရင်လည်းထည့်ပေါ့ define ရင်းစီဒါပေမဲ့များသောအားဖြင့်ကဘယ်လိုထည့်လဲဆိုတော့ကျွန်တော်ဆိုအကျင့်ပါနေပါလဲဆိုတော့ git add တော့အဲ့ဒါဆိုရင်ဘာကိုပြောချင်တာဆိုတော့အကုန်လုံးပါသွားပြီเนาะအဲ့အခုကျွန်တော်ဒီ project ထဲမှာရှိသမျှ changes လုပ်ခဲ့တဲ့ file တွေအကုန်လုံးပါသွားပြီ unstructured file တွေပါသွားမယ် modify လုပ်ထားတဲ့ဟာတွေပါသွားမယ် unstructured file ကဘာလဲ file အသစ်လုပ်လိုက်တဲ့ဟာတွေ modify လုပ်တဲ့ဟာကရှိပြီးသား file ကိုပြန်ပြင်လိုက်တဲ့ဟာတွေအဲ့ဒါတွေပါအကုန်လုံးပါသွားလိမ့်မယ်အဲ့ဆိုကျွန်တော်ပြန်ပြီးတော့မှ git status ကိုပြန်လုပ်ကြည့်အောင်ဒီမှာကြည့်လိုက် git status ထဲမှာဆိုရင်ဒီမှာအခုပြောင်းသွားပြီခုနပေါ်ကလည်းမတူတော့ဘူးခုနပေါ်ကလည်းမတူတော့ဆိုတော့ဒီမှာဘာလဲဆိုတော့ဒီမှာ new file ဒါလေးကအရောင်ကလည်းပြောင်းသွားတယ်เนาะအခုဒီမှာလည်းလာကြည့်လိုက်အရောင်ကပြောင်းသွားတယ်เนาะအဲ့လို status git add လုပ်ပြီးသွားပြီဆိုလို့ရှိရင်တေချာတာတစ်ခုကဘာလဲဆိုတော့သူ့ကိုသွားပြီးတော့မှ comment လုပ်ပေးရမယ်သူ့ကိုသွားပြီးတော့မှ comment လုပ်ပေးရမယ် comment လုပ်ပေးမယ်ဆိုတော့ဘယ်လို comment လုပ်မလဲ comment လုပ်တယ်ဆိုတာဗျာကျွန်တော်အခုဒီ state ထိပြီးသွားပြီပြောချင်တာပါဆိုတော့ဒီ state ထိပြီးသွားပြီပြီးသွားတဲ့ state ကိုကျွန်တော်တို့ကဘာလို့ပြောမလဲဥမာဆိုလိုချင်တာကဘာလဲဆိုတော့ဒီ state ကဘာကိုလုပ်ပေးရလဲကျွန်တော်အခုဒီမှာဆိုလို့ရှိရင်initiating project ပါကျွန်တော် project အစ state project ကိုစချင်း state ဆိုပြီးကျွန်တော် comment လေးတစ်ခုပေးလိုက်ပြောချင်တာဘာမှမဟုတ်ဘူး message လေးတစ်ခုပေးလိုက်တာပဲเนาะအဲ့ဒါလေးကိုတစ်ချက်ကြည့်အောင်ဒီမှာပါလဲဆိုတော့ git comment ပြီးရင်ပါလဲ minus m ပြီးရင်အတွင်းထဲမှာကိုထည့်ခြင်းနဲ့ဟာကိုထည့်ပေးလိုက်စာပါအောင်เนาะ init init project လို့ပဲကျွန်တော်ရေးလိုက်မယ်ပြီးရင်ပါလဲဆိုတော့ enter ခောက်ပေးလိုက်အဲ့ဆိုရင်ပါလဲဆိုတော့ဒီမှာ one file changes တဲ့เนาะဒါ define changes ဖြစ်တယ်ပြောပါတယ်ဒီမှာပျောက်သွားပြီဒီထဲမှာလည်းမရှိတော့ဒီမှာလည်းမရှိတော့အဲ့ဒါဆိုရင်ကျွန်တော်ဘယ်လိုလုပ်ကြည့်လို့ရလဲဆိုတော့အဲ့ဒါဆိုရင်ဒီမှာကျွန်တော်ကြည့်ခြင်းရင်ပါလဲဆိုတော့ git log ဆိုပြီးရိုက်လိုက် git log ဆိုပြီးရိုက်လိုက်တယ်ဆိုရင်အဲ့မှာကျွန်တော်ရဲ့ဒီ author name ဟာဒီ set ထဲမှာထည့်ထားတဲ့ author name ဟာ pk jonathan okay အဲ့ဒါဆိုရင်ဒါကျွန်တော်ရဲ့ log file ကိုကျွန်တော်ပြန်ကြည့်တာเนาะအခုဒီတိုင်းကဘာဖြစ်လို့ကြည့်လို့ရလဲဆိုတော့အခုမှစပြီး git ကို install လုပ်တဲ့သူတွေအတွက်ကြောင့်ပြဿနာရှိကောင်းရှိနိုင်တယ်ဘာကြောင့်လဲဆိုတော့သူတို့မှာက author လဲထည့်ထားတာရှိမှာမဟုတ်ဘူးဘာမှရှိမှာမဟုတ်ဘူးเนาะအဲ့ကိစ္စနဲ့ပတ်သက်ပြီးတော့မှဘယ်လို configuration ပြန်ထည့်မလဲတစ်ချက်ကြည့်မယ်เนาะဒီမှာလာပြီးတော့မှအခုကျွန်တော်ရဲ့ set ထဲမှာဆိုရင်ဘာကြည့်လို့ရလဲဆိုတော့ git config --- list ဆိုပြီးရိုက်ကြည့်လိုက်--- list ဆိုပြီးရိုက်ကြည့်လိုက်တယ်ဆိုလို့ရှိရင်ဒီမှာဒါကျွန်တော်ထည့်ထားတဲ့ information လေးတွေလာတွေ့ရเนาะဟုတ်ပြီအဲ့ဒီတိုင်းပဲဒီထဲမှာအရေးကြီးတာဘာလဲဆိုတော့ email address ပေါ့ email address နဲ့ name ပေါ့အဲ့ဒါလေးကိုထည့်ပေးပေါ့เนาะအဲ့ email address နဲ့ name ကိုဘယ်လိုထည့်မလဲချက်ကြည့်မယ်git config global ဆိုပြီးတော့မှသွားလိုက်ဒီမှာ first time git setup ဆိုပြီးတော့မှ link ရှိတယ်အဲ့မှာဆိုရင်ဒီမှာကြည့်ကြည့်လိုက်ဒီထဲက code အတိုင်းပဲကိုယ့်ကိုရိုက်ကြည့်လို့လည်းရတယ်ဒါဆိုရင်ဒါကျွန်တော်ထဲမှာ set ထဲမှာရှိတဲ့ git နဲ့ပတ်သက်တဲ့ထည့်ထားတဲ့ဟာတွေငါကဘာမှမရှိသေးရင်တော့ဘာမှပေါ်လာမှာမဟုတ်ဘူးเนาะအဲ့ဒါဆိုရင်ထည့်မယ်ဆိုရင်ကြောက်ဘယ်လိုထည့်မလဲပြီးတော့ identity ဒီမှာထည့်မယ်ဟာ command ဒီမှာလာလိုက်ဒီမှာပြီးရင်ပါလဲဆိုတော့ဒီမှာ user name ဒီ command လေးကို copy ကူးလိုက် git config global --- global user.name တွင်းထဲမှာကို account လုပ်ထားတဲ့ name အဲ့ဒါဘာ account ပြောဒီမှာကျမှကျွန်တော်ဇလန်းဆက်မယ်ဒီမှာပါလဲဆိုတော့ git hub ကျွန်တော်ခုလုပ်ထားတဲ့ဟာတွေကဘယ်ထဲမှာပဲရှိသေးရအောင်ဆိုတော့ local ထဲမှာပဲရှိသေးတာเนาะ local ထဲမှာပဲရှိသေးတာအဲ့ဒါတွေအကုန်လုံးကိုဘယ်ပေါ်တင်ဖို့လိုလဲဆိုတော့ကျွန်တော် server တစ်ခုခုတွေကိုတင်ဖို့လိုတယ်ကျွန်တော်ပထမအစမှာပြောခဲ့တဲ့ git နဲ့ git hub ကိုမရောနဲ့ဆိုတာ git hub ကဘာလဲဆိုတော့ git technology ကို service ပေးတဲ့ portal တစ်ခုပေါ့เนาะအဲ့ဆိုရင်ကျွန်တော်ဘာလဲဆိုတော့ဒီ git hub မှာမဟုတ်ဘူးเนาะ bitbucket လည်းသုံးလို့ရဒါပေမဲ့အသုံးများတာဘာအသုံးများလဲဆိုတော့ git hub အသုံးများတယ်เนาะ git hub အသုံးများတဲ့အတွက်ဒီမှာလာပြီးတော့မှ git hub
github.com မှာလာပြီးတော့မှ account လေးတစ်ခုလုပ်လိုက်နော်ဒီမှာလာပြီး account လုပ်တော့ကလည်းလွယ်ပါတယ်ဘာမှမခဲရင် user name email password လေးထည့်ပြီးတော့မှ sign up လုပ်ပေးလိုက်ပြီးရင်ဘာလဲဆိုတော့အဲ့ email နဲ့ password အဲ့ sorry အဲ့ email user name နဲ့ email နဲ့ကိုခုနကျွန်တော်ပြတယ်ဒီမှာလာပြီးတော့မှ get config global user.name နဲ့ user.email အဲ့ထဲဟာအတိုင်းပဲဖြစ်ရမယ်နော်အဲ့ဒါဆိုရင်ဘာလဲဆိုတော့ကျွန်တော်ဒီအခု git ပေါ်ကိုတင်လို့ရပါပြီ git ပေါ်ကိုတင်လို့ရပါပြီဆိုတော့ဒီတိုင်းပဲကျွန်တော်ခုနဟိုဘက်မှာရေးပြရတယ် comment လုပ်ပြရတယ် git ပေါ်ကိုတင်လို့ရရင်မဟုတ်သေးဘူးเนาะတင်လို့မရသေးဘူးဘာလဲဆိုတော့အဲ့ဒီ web portal ထဲမှာ GitHub ဆိုတဲ့ဒီ git ကို service ပေးတဲ့ဒီ web portal ထဲမှာသွားပြီးကျွန်တော်ဘာလဲဆိုတော့ repository တစ်ခု create လုပ်ရမယ်เนาะပြောရရင် repo တစ်ခု create လုပ်ရမယ်အဲ့ကြမှာဘာလဲဆိုတော့ကျွန်တော်အခုဒီ project ကကျွန်တော်ဒီထဲမှာဆိုတော့ folder ကျွန်တော် set ထဲမှာ folder အနေနဲ့စောင့်ထားတာပါလေ landing kit ဆိုပြီးစောင့်ထားအဲ့ဒီအတိုင်းပဲဟိုပေါ်မှာလည်းကျွန်တော်တို့ပြောရရင်ဘာလဲဆိုတော့ repository တစ်ခုစောင့်ဖို့လိုတယ် repository တစ်ခုဆိုတော့ဘာလဲဆိုတော့ folder တစ်ခုစောင့်ဖို့လိုတယ်ဟုတ်ပြီနော်အဲ့ဆိုရင် folder တစ်ခုဘယ်လိုစောင့်လဲ git ထဲကိုသွားလိုက်ကိုယ့် account ကို sign in လုပ်လိုက်နော်ကျွန်တော် sign in လုပ်လိုက်ပါမယ်နောက် sign in လုပ်လိုက်တယ်ဆိုလို့ရှိရင်ဒါ sign in လုပ်လိုက်တယ်ဆိုရင်ဒီတိုင်းတွေ့ရလိမ့်မယ်ဒါကတော့ကျွန်တော်လည်းအခုအလုပ်လုပ်နေကျွန်တော် collaborator လေးတွေပေါ့ collaborator ကျွန်တော် team နဲ့ဟာတွေသူတို့လုပ်ထားတဲ့ဟာတွေပေါ်မှာ motivate ပြီးတွေ့ရတယ်နော်ဒီမှာဆိုရင်ဘာတွေရှိနိုင်သေးလဲဆိုတော့ကိုယ်နဲ့ပတ်သက်တဲ့ကိုအားနဲ့ကိုလည်းပြန်ပြီးကြည့်လို့ရပါတယ်ကို profile ကိုပြန်ကြည့်လို့လည်းရတယ်ကိုဘယ်အချိန်မှာအလုပ်လုပ်တာကိုဘယ်အချိန်မှာအလုပ်လုပ်တာများလဲကိုဘယ်အချိန်မှာလုံးဝအလုပ်မလုပ်ခဲ့ဘူးလဲအဲ့ဒါတွေရဲ့ site ပေါ်မှာ tracking ရှိတယ်ကိုအကြောင်းလည်းကိုအားနဲ့ကိုပြန်ပြီးတနေ့ analysis ပြန်လုပ်လို့ရအောင်ကိုဘယ်အချိန်မှာအလုပ်လုပ်ဖြစ်တယ်လဲဘယ်နေ့တွေမှာပို့ပြီးအလုပ်များလုပ်လို့ဖြစ်တယ်လဲအဲ့ဒါတွေရဲ့ site ပြန်ပြီး tracking ပြန်လိုက်လို့ရလုံးရှာတဲ့အချိန်မှာလည်းဒါတွေကတချို့တနေရာမှာထောက်ကူပြုတယ်ကဲထဲမှာဘာ report တွေရှိတယ်လဲဘာတွေဘယ်လောက် report တွေရှိလဲအများအားအလုပ်လုပ်လားသူကဘယ်ပေါ်မှာအလုပ်လုပ်လဲကျွန်တော်ထဲမှာဆိုအခုဒီမှာ Java နဲ့ပတ်သက်တာရှိမယ် HTML နဲ့ပတ်သက်တာရှိမယ် JavaScript နဲ့ပတ်သက်တာနဲ့ရှိလိမ့်မယ် PHP နဲ့ပတ်သက်တာရှိလိမ့်မယ်နော်ဒါတွေနဲ့ပတ်သက်လို့ကျွန်တော်ဒီပေါ်မှာအလုပ်လုပ်ဘူးရပေါ့ဟုတ်ပြီနော် repository အနေနဲ့ဆိုရင်ကျွန်တော်စီမှာ89ခုရှိတယ်ဟုတ်ပြီနော်အဲဆိုအခုမှစပြီးတော့မှ repository တစ်ခု create လုပ်မယ်ဆိုတော့ဝင်ပြီးရရင်ပါလဲဆိုတော့ new ဆိုပြီးတစ်ခုနှိပ်လိုက်နှိပ်ပြီးသွားရင်ပါလဲဆိုတော့ဒီမှာ repository name ပေါ့ကြိုက်တယ်လို့ကိုယ့်အနေနဲ့ကို name ပေးလိုက်ပေါ့ကျွန်တော်တို့အခုလောလောဆယ်ဒီမှာပဲလာပြီးတော့မှ landing gift ဆိုပြီးမှပဲပေးလိုက်မယ်အဲ့မှာလည်းဒီမှာ queue site ရမှာတစ်ခုရှိတယ်ဒီမှာ queue site မှာတစ်ခုကဘာလဲဆိုတော့ public နဲ့ဒီ private ပေါ့ဘာလဲဆိုတော့အရင်တော့ကကြာတော့ကျွန်တော် GitHub မှာက private ကပတ်စံပေးရတယ်ပတ်စံနဲ့ပေးထားတဲ့ account မှာ private သုံးလို့ရတာမဟုတ်ရင်သုံးလို့မရဘူးအခုအားကြာတော့သူကဘာလဲဆိုတော့ collaborator ကိုချုပ်ပြီးတော့မှဒီ private ကိုပေးသုံးတယ်နော် private ကိုပေးသုံးတယ်ဆိုတော့ကိုတိုင်း project ရေးနေတယ်ကို project ကအများကိုအသိခံလို့မရဘူးကိုဒီတိုင်း customer ကိုအလုပ်လက်ခံထားတဲ့ project မျိုးဆိုရင်တော့ public အနေနဲ့မတင်နဲ့เนาะ private အနေနဲ့ပဲတင်ပါဘာဖြစ်လို့လဲဆိုတော့အများကြီးပဲဖတ်ဘူးမှာပါကျွန်တော် online မှာရောเนาะအရှိမရေးခဲ့တဲ့အကိုတွေညီကိုမောင်နှမတွေရှိတယ်သူတို့ရေးထားတဲ့ code တွေသူတို့ public နဲ့ထားမိခဲ့တယ်အဲ့ဒီအတိုင်းပဲပြန်ပြီးတော့မှအတွင်းထဲကဟာလေးတွေနာမည်လေးတွေပြောင်း logo လေးတွေပြောင်းပြီးတော့မှအဲ့ဒီအတိုင်းပဲတခါလေ clone လုပ်ပြီး application တွေထွက်လာတဲ့ဟာအဖြစ်ပြီးတော့မျိုးတွေလည်းရှိတယ်เนาะအဲ့ဒါကြောင့်မလို့ဒီနေ့တော့ keyword site ပေါ့ကို project ပေါ်မှာ motivate ထား public ကိုပေးခြင်းတဲ့ project လားအဲ့ဒါဆိုရင်တော့ public ပဲထားဖို့မဟုတ်ဘူးဆိုရင်တော့ကိုယ့်အနေနဲ့ကိုအကုန်လုံး personal ပဲသုံးဖို့အတွက်ဆိုရင်တော့ private ပဲထားတော့မှာကျွန်တော်တို့အခုဒါ YouTube မှာကြည့်ဖို့ဟာအတွက် public ပဲထားလိုက်မယ်เนาะ create လုပ်လိုက်မယ်ဒီမှာလဲသူ create လုပ်ပြီးသွားရင်တတ်ဆိုင်တဲ့ command လေးတွေကိုသူလာပြီးမှပြောတယ်ဘာလဲဆိုတော့ဒီမှာ git init လုပ်ပါတဲ့ပြီးရင်ဘာလဲဆိုတော့ git add ကျွန်တော် init နဲ့လုပ်ပြီးသွားပြီ git add လုပ်ပါ file name နဲ့ထည့်ပါကျွန်တော်တို့ထည့်ပြီးသွားပြီ comment လည်းလုပ်ပြီးသွားပြီဒါ master branch ကျွန်တော်တို့က default အနေနဲ့ကလေ git မှာ branch ကတော့ master branch ထဲမှာပဲရှိတာเนาะအဲ့ထဲမှာလုပ်စရာမလိုဘူးအဲ့တော့ဒီထဲမှာကဘာလဲဆိုတော့ဒီ remote ကလေးကိုလာပြီးအပ်ပေးရမယ်ဘာလဲဆိုတော့ကျွန်တော်ဒီ link ပေါ့ပြောရရင်ဒီ remote link ကိုလာပြီးမှအပ်ပေးရမယ်အဲ့မှာလည်းနည်းနည်းလေးကွဲကောင်းကွဲနိုင်တယ်အခုကျွန်တော်ပေါ်နေတာနဲ့ကျွန်တော် SSH နဲ့လောက်ထားလို့ဒီမှာ SSH နဲ့ဖြစ်နေတာเนาะများသောအားဖြင့် HTTPS နဲ့ဖြစ်ရင်လည်း HTTPS နဲ့တွားလိုက်လို့ရတယ်အဲ့ SSH နဲ့လည်းဘယ်လို SSH ထည့်တယ်လဲဆိုတာလည်းနောက်ဗီဒီယိုထဲမှာရှင်းပြသွားမယ်เนาะအဲ့ဆိုအခုဒီတိုင်းပဲလာပြီးတော့မှဒီမှာ Git ကျွန်တော်ထည့်မှာပါလေဒီ boss state တွေအကုန်လုပ်ပြီးသားဆိုတော့ဒီ remote ကိုလာပြီးထည့်မှာဘာလဲဆိုတော့ဒီ git remote ကိုလာပြီးမှထည့်မယ်เนาะဒီမှာ git remote ကိုလာပြီးမှထည့်မယ်ဆိုတော့ဒီမှာလာလိုက် git remote ဆိုပြီးတော့မှအဲ့ခုန copy ကူးခဲ့တဲ့ဟာကြီးတစ်ခုလုံးပေးချပြီး enter ခောက်လိုက်ဘာမှမပေါ်ဘူးဆိုအဲ့ဒါ error မတက်ဘူးပဲเนาะအဲ့တိုင်းတကယ်ဝင်သွားလားမဝင်သွားလားသိချင်ဘာ comment ရိုက်မလဲ
git remote minus v ဆိုပြီးရိုက်ကြည့်လိုက်နော်အဲ့မှာလည်းနည်းနည်းတစ်ခုသတိထားရရလေးရှိတယ်ဘာလဲဆိုတော့ဒီ origin ကလေတော့ default သုံးတဲ့ဟာမျိုးတော့ origin လို့ပြီးတာကျွန်တော်တို့ဒီထဲမှာလေကျွန်တော်ဒီတကယ် online နဲ့အလုပ်လုပ်တဲ့အချိန်မှာဆိုရင်git ကဒီထဲမှာတစ်ခါလေကျရင် init တစ်ခုလည်းမဟုတ်ဘူးပြောချင်တာပါဆို report တစ်ခုလည်းချိန်ထားမှာမဟုတ် server report နဲ့လည်းချိန်ထားအဲ့ကြံဘာပြောင်းသွားလဲဆိုတော့ original မဟုတ်တော့ server ဟာပြောင်းသွားမယ်အဲ့ဒါကိုယ့်အနေကိုကြိုက်တယ်လို့ပြောင်းလို့ရတာနော်ဒီ git add ရဲ့အနောက်မှာလာပြီးဒါအခုလောတဲ့ဒါ origin ထားလို့ဒီကောင် origin လာပေါ်လာပြီးရင်နောက်ကဟာဒါ link နေဟုတ်ပြီကျွန်တော်တို့အဲ့ဒါဆို git add လည်းလုပ်ပြီးသွားပြီ git comment လည်းလုပ်ပြီးသွားပြီအဲ့ဆိုဘာလုပ်ဖို့ကြံလဲကျွန်တော် git push လုပ်ရမယ်နော် git push လုပ်ရမယ်သူဒီမှာ comment ထဲမှာလည်းလာကြည့်လိုက်သူဒီမှာဘာပြောထားလဲ git push origin master အဲ့မှာလည်းဒီမှာပြန်ပြီးတစ်ချက်ဒီဟာလေးကို break down ပြန်လုပ်ကြည့်အောင် git ကဒါသူ့ရဲ့ dependency ကိုသုံးမယ်လို့ပြောလိုက်တာအဲ့ဒီကနေမှကျွန်တော်ဘာလုပ်မှာလဲ push လုပ်မယ်ဆိုတော့ server ပေါ်ကိုတင်မယ်ပြီးရင်ဗာလဲ -u ကကြောက်ဗာလဲဆိုတော့အခုလက်ရှိဒီ set ထဲမှာထည့်ထားတဲ့ user နဲ့ profile နဲ့တင်မှာတော့ပြောချင်တာအဲ့ကောင်မပါဘူးဆိုတခါလေကြာရင်ကိုပြန်တင်တဲ့ချိန်ကျ account detail မမှန်ဘူးပါညာဖြစ်တတ်တယ်เนาะအဲ့ကြောင့်ကျွန်တော်တို့ -u ထည့် -u ပြီးပြီဆိုရင်နောက်ကဘာလဲဆိုတော့ connection name ပြောရရင် origin အခုလောတဲ့ဒီထဲမှာက connection name ကဘာလဲ origin အဲ့ origin ဘယ်ကလာလဲဒီမှာ git add origin ထည့်ထားလို့ပြီးရင် default branch အခုဒီမှာဘာလဲဆိုတော့ default branch က github မှာကgit မှာကဘာလဲဆိုတော့ master branch ကျွန်တော်တို့အခု default branch တွေကိုသွားပြီးတော့မှ push လုပ်မယ်เนาะအဲ့ဆိုရင်ဒီ command လေးရဲ့အဓိပ္ပာယ်ကိုနားလည်မယ်เนาะ git push -u origin က connection name master က branch name အဲ့အတိုင်းပဲကျွန်တော်ဒီဟာလေးကိုလာပြီးတော့မှ copy ကူးပြီးတော့မှ paste ချပြီးတော့မှရိုက်ကြည့်လိုက်အဲ့ဆိုဘာလုပ်သွားမလဲဆိုတော့ဒီမှာတက်သွားလိမ့်မယ်သူ server ပေါ်ရောက်သွားလဲဆိုတော့ဒီ state မှာဘာဖြစ်တယ်လဲဆိုတော့တစ်ခါလေကြာရင်ဒီအခုဒီ comment ရိုက်ပြီးသွားရင်တချို့ set တွေမှာ user name နဲ့ password တွေလာတောင်းတာမျိုးဖြစ်ကောင်းဖြစ်နိုင်တယ်ထည့်ပေးလိုက်ပါနော်ပြီးပြီဆိုရင်ဒါအခုပြောချင်တာပါဆိုတော့ကျွန်တော်အခုဒီထဲမှာရှိတဲ့ဟာကုတ်တွေအားလုံးက server ပေါ်ရောက်သွားပြီနော်ငါကြည့်လိုက်ပြန်ပြီးတော့မှဒီကောင် refresh ပြန်လုပ်ကြည့်လိုက်နော်ဒီမှာ server ပေါ်ရောက်သွားပြီ index.html ဆိုပြီးရောက်သွားပြီဒီမှာလာပြီးကြည့်လိုက်ဒါကျွန်တော်တို့ထည့်ထားတဲ့ file เนาะအဲ့ file ထဲမှာပဲဒီမှာ branch ကဘာ branch ပဲရှိသေးရလဲ master branch ပဲရှိသေးတာ only one branch ပဲရှိသေးတာ commit က one commit ပဲရှိသေးတယ်ပြီးခဲ့တဲ့28မိနစ်ကလောက်ထားတဲ့အခါကျွန်တော်ဘာလို့ဆိုအဲ့ပြီးခဲ့တဲ့28မိနစ်အတွင်းမှာ git add လုပ်ခဲ့လို့เนาะအဲ့28မိနစ်ပြီးတော့မှကျွန်တော်အခုဒါဘာလို့တော့ push လုပ်ထားတာဟုတ်ပြီเนาะသူ git add လုပ်တဲ့အချိန်ကိုသူယူသွားတယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်ဒီမှာလာပြီးတော့မှထပ်ပြီးတော့မှတိုးကြည့်အောင်ထပ်ပြီးတိုးကြည့်အောင်ဆိုတော့ဒီမှာလာပြီးတော့မှ h3 နဲ့ဟာပါဒီမှာ landing php javascript ပြီးလိုက်မယ် something like that တခုပေါ့ပြောချင်တာပါဆိုတော့ဒီ state မှာဆိုရင်ဒါဘာဖြစ်သွားရဒီမှာကြည့်ကြည့်လိုက် m ဆိုပြီးပြောင်းသွားတယ်เนาะအဲ့ဘာဖြစ်သွားလဲ modify ဖြစ်သွားတာ git status ကိုပြန်လာရိုက်ကြည့်လိုက်အဲ့ modify ဖြစ်သွားလဲဆိုတော့ကျွန်တော်ဒီမှာလည်းဗာလဲဆိုတော့ပြင်ရရှိတဲ့ file နဲ့ကိုယ်အနေနဲ့အားလုံးပြင်ပြီးသွားပြီဆိုရင်ဘာလုပ်မလဲထုံးစံအတိုင်းပဲသူ့မှာ state ကရှင်းရှင်းလေးရဗာလဲအရင် add လုပ်ရမယ် add လုပ်ပြီးရင်ဘာလုပ်ရမလဲ comment လုပ်ရမယ် comment လုပ်ပြီးရင်ဘာလုပ်ရမလဲ push လုပ်ရမယ် state က3ခုဟုတ်ပြီเนาะအဲ့ဒါဆိုရင်အရင်လုပ်ရမယ် step က3ခုအဲ့ဆိုအရင်ဆုံး step ကဗာလဲ add လုပ်ရမယ် git add dot ဒါဆိုရင်ဒါပြီးသွားပြီကျွန်တော်ကြည့်လိုက်ပါဘာတွေပြောင်းလဲမှုရှိလဲ git status ကိုနှိပ်လိုက်ဒီမှာ modify file လေးက add ပြီးသွားပြီเนาะ add ပြီးသွားပြီဆိုတော့ကျွန်တော်အခုလက်ရှိတာပဲ branch ထဲမှာတော့ master branch ထဲမှာရှိတာဟုတ်ပြီเนาะဒါကြုတ်ဒီတိုင်းပဲပြလိုက်တာအဲ့ဆိုကျွန်တော်ဒီမှာ add ပြီးသွားပြီဆိုတော့ဘာလုပ်မလဲ comment လုပ်မယ်ဒီမှာ add ဆိုပြီးတော့မှအခုတိုက်တဲ့ကိုပေးခြင်းနဲ့စာသားကိုယ့်အနေကိုပေးလိုက်ပြီးပြီးသွားရင် enter ခောက်လိုက်အဲ့ဆို one file changes ဖြစ်သွားပြီဒါဘယ်ထဲမှာ changes ဖြစ်တာဒါ logo အတွင်းထဲမှာပဲ changes ဖြစ်သေးလားเนาะအဲ့ဒါကိုဘယ်ပုံမှာပြန်ပြီး push လုပ်မလဲ server ပေါ်ပြန်ပြီး push လုပ်မယ် server ပေါ်ပြန်ပြီး push လုပ်မယ်ဆိုတော့ဗာလဲ git push -u origin or git push -u ပြီးရင်ဗာလဲ origin က connection name ပြီးရင်အနောက်ကဟာက server ကဗာလဲ branch name ဟုတ်ပြီเนาะ enter ခောက်လိုက်အဲ့ဆိုရင်ဗာလဲဆိုတော့ကျွန်တော် server ပေါ် push ပြီးသွားပြီ okay အဲ့ဆိုရင်ကျွန်တော် github မှာသွားပြီးတော့မှကြည့်လိုက် github မှာသွားပြီးတော့မှကြည့်လိုက်လဲဆိုရင်ဒီကောင် refresh လုပ်လိုက်ဒီမှာ2 comment ဖြစ်သွားပြီအဲ့မှာဒီ2 comment မှာလည်းကြည့်လိုက်အခုဒီမှာဆိုရင် add test လုပ်လိုက်တဲ့ဟာလေးဒီမှာလာပြီး file အသစ်တိုးသွားတယ်ဆိုပြီးသူလာပြဘလောက် manageable ဖြစ်လဲကျွန်တော်ပြောတာအခုမှစပြီးလေ့လာတဲ့သူတွေအတွက်ကလေအခုမှစပြီးဒီ coding စရေးတဲ့သူတွေအတွက်က
ဒုက္ခရောက်တယ်နော်ရှင်ကုတ်တွေဘယ်နာထဲတော့ထဲလိုက်တယ်ပြောချင်တာဘာလို့ဆိုတော့တခါလေကြာရင်ဖြစ်တတ်တယ်ငါညတော့ရီလိုက်တဲ့ကိုဘယ်နာကဘာတိုးလို့တိုးလိုက်မှမသိဘူးသူကလည်းသူတော့အဆင်ပြေသွားပဲဒါလေးဆိုရင်ပြောချင်တာဒီနေရာဒီလိုနေရာမျိုးတွေမှာလာကြည့်လို့ရကိုဘာကုတ်တွေတိုးသွားတယ်သူအရင်ပြီးခဲ့တဲ့ state နဲ့အခု state နဲ့ဘာကွာတယ်ပြန်မှာဟိုတိကျတယ်ဗျာအဖြေတစ်ခုတိကျထုတ်လို့ရနော်ဟုတ်ပြီအဲ့ဆိုရင်ဒါအခုလောလောဆယ်အချိန်ထိကပါလေ gig ကိုဘယ်လိုထည့်မလဲနော် gig ကိုဘယ်လိုထည့်မလဲပြီးရင်ပါလေဘယ်လိုမျိုးဒီ remote နဲ့ပတ်သက်တာကိုသုံးမလဲအဲ့ဒါကိုပြခဲ့တယ်နောက်ဗီဒီယိုကြာရင်ပြန်ပြီးတော့မှ detail ကြ branch တွေအကြောင်းကိုလည်းကျွန်တော်ပြောမယ်နောက်ပြီးရင် mask လုပ်တဲ့အကြောင်းတွေကိုလည်းကျွန်တော်ပြောမယ်ဒီဟာလေးကဒီ CD လေးကကျွန်တော်ဇက်တိုက်ဟိုတစ်ခါလဲအတွဲလိုက်မတင်ပါဘူးခွဲပြီးမှတင်သွားမှာပါနော်ဆက်ပြီးတော့မှကြည့်ရှုပေးပါဦးကျွန်တော် channel လေးကိုကြည့်ရတာအဆင်ပြေတယ်ဆိုရင်သဘောကျတယ်ဆိုရင် like and subscribe လုပ်ဖို့မမေ့ပါနဲ့အားလုံးကျေးဇူးတင်ပါတယ်